ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကုလဆိုးရေးရေးသားတဲ့ဗိုလ်ချုပ်ကွန်မော်ဦးရီမွန်းနဲ့ကိုမင်းကိုနိုင်တို့ရဲ့ကဘာတို့တန်ကြားချက်ဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ယခုတင်ပြမယ့်ဆောင်ပါဝါရှင်တန်ခြေဆိုင်အမေရိကန်ငြိမ်းချမ်းရေးအင်စတီကျူအတွက်ခေါင်းစဉ်ပါပုဂ္ဂိုလ်သုံးဦးမှပူးတွဲရေးသားထားခြင်းဖြစ်ပါတယ်။နိုင်ငံကိုစေစုနှစ်ပေါင်းများစွာအုပ်ချုပ်လာခဲ့ကြတဲ့စစ်ဘုတ်ချုပ်များဟာအာဏာသက်ဆိုးရှည်စည်ရေးအတွက်တခါတရံမှာနီးပြူဟာများပြောင်းလဲခဲ့ကြသည်မှာအပ၎င်းတို့ဒစိုက်မက်မက်ကျင့်သုံးခဲ့ကြသည်ကလူလူအတွင်းအကွဲအပြဲများဖြစ်လာအောင်လှုံ့ဆော်ဖန်တီးခြင်းနဲ့လူမျိုးရေးအဓိကရုံးများဖန်တီးလာခြင်းတို့ပင်ဖြစ်ပါလေ။သို့သောစစ်ဘုတ်ချုပ်များရဲ့မွဲပြာပဆိုးဗျူဟာဟာ2021အာဏာသိမ်းခဲ့ပြီးချိန်မှစပြီးအောင်မြင်ခြင်းမရှိတော့ပါဘူးယခုအခါနိုင်ငံဟာတမိုင်းတွင်လောက်အောင်မကြုံစဘူးတဲ့တိုင်းရင်းသားပေါင်းစုံစည်းလုံးညီညွတ်မှုစစ်အာဏာသိမ်းအဖွဲ့ကိုစန့်ကျင်လာကြတဲ့အလွှာတီးတီးကနိုင်ငံရေးအင်အားစုများပေါင်းစည်းမှုများရရှိလာခဲ့ပြီးဖြစ်ပါတယ်ယူကရိန်းနိုင်ငံသားများကဲ့သို့ပင်မြန်မာပြည်သူတို့ဟာတတိပြောင်းမြောက်ယူမကခိုင်မာတဲ့စိတ်ဓာတ်စည်းလုံးညီညွတ်မှုဆွန့်လွတ်ဆွန့်စားအနစ်နာခံလို့တဲ့စိတ်များနဲ့ဒီမိုကရေစီအရေးအတွက်တိုက်ပွဲဝင်နေကြပြီတိုးတော်သူတို့တိုက်ပွဲအတွက်ယူကရိန်းကဲ့သို့အကူအညီများရမလာခဲ့ပါဘူးသူတို့သာရမည်ဆိုကယခုလိုရှည်ကြာလာစရာအကြောင်းမရှိဘဲလအနှင်းငယ်နဲ့ပြီးပြတ်သွားနိုင်မိတာဖြစ်ပါလေရုရှားကျူးကျော်မှုကိုတွန်းလှန်နေတဲ့ယူကရိန်းအားအစပေါင်းများစွာပေးနေတဲ့အကူအညီများရဲ့မဆူတလောက်သောပမာဏသာရမယ်ဆိုရင်မြန်မာဆီယာနာရှင်များဖယ်ရှားမဲ့အရေးတော်ပုံဟာတိတိတာတာထိရောက်မှုရှိလာခဲ့မှလည်းဖြစ်ပါလေဆီယာနာသိမ့်ပြီးအာနာကိုရက်ဆက်ကြမ်းကြုတ်တဲ့နီလန်များနဲ့ဆက်လက်စုပ်ကင်ထားမှုကြောင့်နိုင်ငံတွင်မကြုံစဘူးအောင်စည်းလုံးညီညွတ်မှုရလာခဲ့ခြင်းအားကျွန်ုပ်တို့ကိုးစားပြုနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့88မျိုးဆက်တစ်ကျောင်းသားများအဖွဲ့ရဲ့သွေးစည်းညီညွတ်မှုကတက်တည်ပြနေပြီလည်းဖြစ်ပါလေထို့အဖွဲ့များဟာယနေ့တိုင်းရင်းသားဘောင်းဆောင်ဆင်နွှဲနေကြတဲ့ခုခံတော်လှန်နေမှုအားဥဆောင်မှုအခမ်းအမအတီးတီးအကူအညီပေးလျက်ရှိနေပါတယ်2021ဖေဖော်ဝါရီအာနာသိမ့်ခဲ့တဲ့နောက်ပိုင်းချက်ချင်းဆိုသလိုပင်ရွေးချယ်တင်မြောက်ခံခေါင်းဆောင်များနိုင်ငံရေးပါတီများရပ်ဖတ်လူအဖွဲ့အစည်းအသီးသီးလူနည်းစုဝင်တိုင်းရင်းသားအဖွဲ့အစည်းများဆန္ဒပြအစိုးရဝန်ထမ်းများပူးပေါင်းပြီးဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တစ်ပေါ်ပေါက်လာရန်ရည်ရွယ်ပြီးဂျားဖြတ်အုပ်ချုပ်ရေးကိုအဖွဲ့အစည်းပေါင်းစုံပါဝင်နိုင်မဲ့ပုံစံနဲ့ဖွဲ့စည်းပြီးလက်ချင်းချိတ်လာနိုင်ခဲ့ပါတယ်။လာနေငယ်တွင်းမှာပင်ဥပဒေသဘောအရလက်တွေ့အရပါစီမံဆောင်ရွက်ပိုင်ခွင့်ရှိနေတဲ့အမျိုးသားညီညွတ်ရေးအကြံပေးကောင်စီပြည်သူ့လွတ်တော်ကိုစားပြုကော်မတီဝင်များနဲ့အမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းပြီးတော်လှန်ရေးဟာစနစ်တကျဖွဲ့စည်းပေါ်ပေါက်လာရန်လမ်းညွှန်မှုပေးလာခဲ့ပါတယ်။တော်လှန်ရေးအင်အားစုများကြားမှာမတူညီတဲ့လူမျိုးစုများဘာသာရေးအဖွဲ့များမျိုးဆက်အသီးသီးအလွှာအသီးသီးဒေတာအသီးသီးကပုတ်ကူများနဲ့ပါအပြန်လဲဆွေးနွေးညီနိုင်ခြင်းဖြင့်သွေးစည်းညီညွတ်မှုများစတဲ့တဘိုတီဆောက်နိုင်ခဲ့ပါတယ်။နောက်ဆုံးမှာလွတ်လပ်ခွင့်တန်းတူညီမျှခွင့်နဲ့တရားမျှတမှုများကိုအမခံနိုင်တဲ့ငြိမ်းချမ်းတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးအားအောင်ပွဲရသည်နဲ့တည်ဆောက်နိုင်မဲ့ဖက်ဒရယ်ဒီမိုကရေစီဘရင်းညံကိုရည်ဆွဲထုတ်ပြန်ခဲ့ပါတယ်။အာနာသိန်းအဖွဲ့ရဲ့နိုင်ငံပေါ်ဆင်နွှဲလာတဲ့စစ်ထို့သို့ဗြိဉျန်စာရန်ကိုရေးဆွဲအတီးပြုတ်နေစမှာပင်တစ်ဖက်မှာဆီအာနာသိန်းအဖွဲ့မှပြည်သူများပေါ်အတိုင်းဆမရှိရက်ဆက်ကြမ်းကြုတ်စွာစစ်ပွဲကြီးဆင်နွှဲလာနေပြီဖြစ်ပါလေအနည်းဆက်ဆုံးဥပမာပြရမယ်ဆိုက2023ဧပြီလ17ရက်နေ့နနက်ပိုင်းမှာနိုင်ငံလယ်ပိုင်းရှိပဇီကြီးကြီးရွာမှာနားကွယ်လူမတက်ပေါက်ကွဲတန်ကြီးဇက်တိုက်ဆွေတလူထွက်ပေါ်လာပြီးကဘာပြတ်မတက်ဖြစ်သွားခဲ့ရပါလေ။ကောင်းငင်ပြင်မှာဂျက်တိုက်လီများရဟတ်ရင်များပြန်ဝဲနေပြီးစူဝေးနေတဲ့ကြီးရွာသူရွာသားများအားအကျဉ်းသာကင်းမဲ့စွာဘုံများကျဲချပြီးရဲမြင့်များရဲရင်များဘော်ကဆက်တနတ်တီနဲ့မှုရန်ပြစ်ခတ်ခဲ့ကြပါလေ။ရာနဲ့ချီတဲ့အလောင်းများမြေပြင်မှာတမုတ်ချင်းပြန်ကျဲသွားခဲ့ပါလေ။
ရင်းနဲ့အတူတနိုင်ငံလုံးတုံလှုပ်ချင်းကြီးစွာဖြင့်စစ်နှလုံးထိခိုက်ကြီးကွဲစွာခံစားခဲ့ကြရပါတယ်၎င်းတို့ရဲ့ရက်ဆက်ရုပ်မှကြမ်းကြုတ်မှုများကထူမြတ်နှင့်ပြီးမသွားနောက်ထပ်တစ်ကြိမ်ပြန်ဝဲလာကြပြီးကြံရစ်တဲ့တပ်သေးအထောက်ထားများဖျက်ဆီးပစ်ရန်ဆက်တနက်နဲ့အသက်မသေးကြံရစ်နေသူများကဲဇယံရောက်ရှိလာသူများကိုပြစ်ခတ်ခဲ့ကြပြန်ပါတယ်ထိုဖြစ်ရကြီးဟာတကြိမ်တစ်ခါမြတ်ကွက်ကြားထွက်ပေါ်လာခဲ့ခြင်းမျိုးမဟုတ်အာနာသိမ့်ပြီးနှစ်နှစ်ခွဲအတွင်းမှာပင်အကျံဖတ်စစ်တပ်ဟာထောင်ပေါင်းများစွာသောရဲသားများအားတပ်ဖြတ်ခဲ့ကြတဲ့အပြင်နိုင်ငံတော်တိုင်းပြည်ငံတော်ဆန်းစုကြည်အပါအဝင်ရွေးချယ်တင်မြှောက်ခံကိုယ်စားလှယ်များအခြားတောင်းနဲ့ချီတဲ့ပြည်သူများအားဖမ်းဆီးအကျဉ်းချကြပါတယ်ထောင်ပေါင်းများစွာသောအိုးအိမ်များကိုမိရှုဖျက်ဆီးခဲ့ကြပြီးရက်ဖတ်ပြင့်မှန်များကိုလေချောင်းမှအကျိန်ပေါင်းရာနဲ့ချီပစ်ခတ်တိုက်ခိုက်ခဲ့ကြပါလေစစ်ဗိုလ်ချုပ်များလူထုဆန္ဒကိုသွေးဖီကအတင်းအကျပ်အာဏာပြန်လည်ရယူခဲ့မှုအားဆန့်ကျင်နေကြတဲ့အတွက်ဗမာလူမျိုးအများစုနေထိုင်ရာမြန်မာပြည်အလဲပိုင်းနဲ့တိုင်းရင်းသားလူမျိုးအများစုနေထိုင်ရာဒေသများဟာ၎င်းတို့ရဲ့ပြစ်မှတ်များဖြစ်လာခဲ့ရခြင်းပဲဖြစ်ပါလေထို့သောစစ်တပ်ရဲ့အာဏာရယူလာမှုဟာ2021နှစ်ဦးမှာငြိမ်းချမ်းစွာကန့်ကွက်ဆန္ဒပြမှုများနဲ့စတင်လာခဲ့ခြင်းဖြစ်တော်လေမကြာမီမှာပင်စစ်ဗိုလ်ချုပ်များဘက်မှရက်ဆက်စွာတုံ့ပြန်လာခဲ့မှုများကြောင့်ခုခံကာကွယ်နိုင်ရန်လက်နက်ဆွဲကင်လာခဲ့ရပါတယ်ရက်ဘတ်အုပ်ချုပ်ရေးအားပြန်လည်အသက်သွင်းနိုင်ရန်လူထုလှုပ်ရှားမှုဟာတခဏအတွင်းမှာပင်လက်နက်ကင်တော်လှန်ရေးအတွင်းကူးပြောင်းသွားခဲ့ပြီးတော့ကျမ်းဖတ်စစ်တပ်ထိန်းချုပ်မှုကနေလွတ်ကင်းကအလုံးပါဝင်နိုင်မဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တိဆောက်ရေးလမ်းကြောင်းတစ်ခုဖောက်လာခဲ့ကြပါလေတကယ်တမ်းမှာ1948ခုနှစ်လွတ်လပ်ရေးရာပီးစားကပင်ကွယ်ပြောက်သွားခဲ့တဲ့လမ်းကြောင်းလည်းဖြစ်ပါလေလက်နက်ကိုင်ခုခံကာကွယ်ရေးဘက်သို့ပြောင်းလဲသွားသည်နှင့်အင်အားတောင့်တင်းပြီးဖြစ်တဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့များကနိုင်ငံတဝန်းမှလူငယ်အင်အားစုများအားလက်ကမ်းလာခဲ့ကြပြီးလေ့ကျင့်တင် जा ပေးခဲ့ခြင်းကြောင့်လူလူအားစစ်တပ်ရန်မှကာကွယ်ပေးနိုင်ရန်နဲ့အာဏာသိမ်းအဖွဲ့အားဖြုတ်ချနိုင်ရန်ပြည်သူကာကွယ်ရေးတပ်ဖွဲ့ PDF ဖွဲ့စည်းလာနိုင်ခဲ့ခြင်းဖြစ်ပါလေ။ဆီယနာသိမ်းအဖွဲ့အားလက်နက်ကင်စန့်ကျင်မှုများတိုးတက်အောင်မြင်မှုရရှိလာနေပါလေ။လက်နက်ကင်တော်လှန်ရေးရဲ့ဗိုလ်ချုပ်ဖြစ်တဲ့မြို့သားညညရေးအစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနဟာဆရာနာသိန်းအဖွဲ့ဟာတိုက်ခိုက်နေတဲ့အင်အားကြီးဆုံးတိုင်းဒါလက်နက်ကိုင်အဖွဲ့ကြီးနှစ်ဖွဲ့ဖြစ်တဲ့ကချင်လွတ်လပ်ရေးတပ်မတော်ကရင်မျိုးသားတပ်မကားတို့နဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေပြီဖြစ်ပါတယ်။ပူရယ်စီဦးစီးဌာနချုပ်ကပါဖွဲ့စည်းလာနိုင်ခဲ့ပါတယ်။ကရင်ဒီချင်းအပါဝင်နောက်ထပ်လက်နက်ကိုင်တိုင်းဒါအဖွဲ့ရှစ်ဖွဲ့နဲ့ပါမဟာဗျူဟာမြောက်အကျိုးတူလက်တွဲလုပ်ကိုင်နေပြီဖြစ်လို့စစ်စင်ရေးများနဲ့ကိုကဲဆောင်ရွက်မှုများမှာအတူညီနိုင်ဆောင်ရွက်လျက်ရှိပါတယ်။ထို့ပြင်ဆီအာနာသိန်းဖွဲ့ဟာစန့်ကျင်တွန်းလှန်နေတဲ့အခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့များနဲ့ပါနားလည်မှုနဲ့ပူးပေါင်းဆောင်ရွက်မှုများအခိုင်အမာရရှိလာခဲ့ပြီးမိမိတို့ရဲ့လက်နက်ကိုင်တော်လှန်ရေးအတွက်တက်တက်ကြွကြွနဲ့ထောက်ခံမှုများပေးလာခဲ့ကြပါတယ်။ PDF တပ်ဖွဲ့များနဲ့ကာလကြာမြင့်စွာတိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့များအကြားမဟာမိတ်ဖွဲ့စည်းလာနိုင်ခဲ့ခြင်းကစစ်တပ်ရဲ့မရှင်နိုင်အောင်အင်အားကောင်းလာတဲ့လီတက်နဲ့အရင်အမြင့်များပါရှိနေတဲ့ကြားမှာပင်မကြောက်မရွံ့အာခံတွန်းလှန်ခဲ့ကြခြင်းကပင်ပြည်သူများရဲ့လွတ်လပ်ခွင့်နဲ့ဒီမိုကရေစီအတွက်မိမြအထိစိတ်သက်ခိုင်မာမှုဒူပေနာပေခံနိုင်စွာရှိနေမှုများကိုတက်တည်ပြနေပါလေပို၍အရေးပါဆုံးကယခုရရှိနေတဲ့မကြုံစဘူးအောင်ညီညွတ်လာခဲ့မှုကြီးပဲဖြစ်ပြီးရင်းဟာအောင်မြင်မှုရဖို့အခွင့်အလမ်းများထွက်ပေါ်လာခဲ့ခြင်းပဲဖြစ်ပါလေစစ်တပ်ရဲ့အကြမ်းဖက်ဗျူဟာများဟာစီးရီးနိုင်ငံရေးအပါအဝင်နေပယ်အသီးသီးမှကြဆုံးလာနေပြီဖြစ်ပါတယ်။၎င်းတို့အတွက်ကအမြဲလူရှိနေတော့မယ့်စစ်ပွဲများဖြစ်လာခဲ့ပါတယ်။ကျွန်ုပ်တို့အတွက်အမောင်တကအမောင်မိုက်ဆုံးနဲ့ကင်းစာကဲ့သို့အမြင့်တွယ်နေတဲ့အလုံးကြီးကိုဖယ်ရှားပြစ်နိုင်တဲ့အကောင်းဆုံးအခွင့်အရေးရရှိလာတဲ့နောက်ဆုံးတိုက်ပွဲပဲဖြစ်ပါတယ်။ပြည်သူလူထုရဲ့ပူးပေါင်းပါဝင်ထောက်ခံမှုနဲ့အတူထိုးတိုက်ပွဲကြီးဟာရှိသူတူလာနေပြီဖြစ်ပါတယ်မြို့သားညညရေးဆိုးရရဲ့ PDF တန်များဟာအထူးသဖြင့်မြန်မာနိုင်ငံအလဲပိုင်းဒေသများမှာရှိတဲ့သခိုင်းမန္တလေးဒေသများမှာထိထိရောက်ရောက်ခြေကုပ်ယူနိုင်ခဲ့ပါတယ်
ထိုဒေသများဗမာလူမျိုးအများဆုံးနေထိုင်ရာလည်းဖြစ်လို့နိုင်ငံရဲ့အချက်ချာလေဘူလည်းဖြစ်တဲ့အပြင်တမိုင်းကြောင်းအရလူမှုစီးပွားရေးအရေးပါဆုံးလည်းဖြစ်ပါတယ်အလားတူပင်တိုင်းသားလက်နက်ကိုင်ဖွဲ့များဟာ၎င်းတို့နယ်မြေများမှာပိုပြီးထိမ့်ချုပ်လာနိုင်ပြီးတော့ထိရောက်ရောက်အုပ်ချုပ်နိုင်ခဲ့ပါပြီတို့သူ NUG နဲ့တိုင်းသားအဖွဲ့များနိုင်ငံတဝက်ကျော်ကိုထိမ့်ချုပ်နိုင်နေပြီဆိုဒီကိုအနာသိန်းခေါင်းဆောင်ဘူချုပ်ကြီးမင်းအောင်လှိုင်ကိုတိုင်းပင်ဝန်ခံခဲ့ရပြီဖြစ်ပါတယ်တနိုင်ငံလုံးအပြည်သူလူထုအုပ်ချုပ်နိုင်ခွင့်ရှိတဲ့ Federal Democracy စနစ်တည်ဆောက်ရန်နဲ့စစ်အုပ်ချုပ်ရေးဆိုတဲ့ဘုံရန်သူကြီးကိုဖယ်ရှားနိုင်ရေးမှာတနိုင်ငံလုံးအောင်မြင်ရမယ်ဆိုတဲ့တန်ဋိဌံကိုအခိုင်အမာချထားပြီးလည်းဖြစ်ပါတယ်သူရည်တွင်မြန်မာပြည်သူများဟာတတန်နဲ့ကြွေးကြော်၍ညီညွတ်စွာအတူလုံးပန်းကြမည်ဆိုကခြိတက်လာကြပြီဖြစ်ပါလေထို့အတွက်ပြည်ပနိုင်ငံများမှာအရင်ကူဖြစ်လုတ်ကိုင်းနေကြတဲ့ပြည်သူများက၎င်းတို့ရဲ့ချွေးနှွေးစာတဲမှာတော်လန်ရည်အတွက်ပုံမှန်ထက်ဝင်လူတန်းနေကြပါလေအထက်မြန်မာပြည်မှာတက်ကြီးရွယ်ဦးများပင်၎င်းတို့ဘိုးဘွားပိုင်မျိုးများစစ်တပ်လက်ချက်နဲ့မိဟုံတောက်လောင်နေတဲ့ဂျားက၎င်းတို့ဝတ်ထားတဲ့နိုင်ငံများကိုချုပ်ကထဲ့ဝင်လူဒန်းခဲ့ကြပါလေကျွန်ုပ်တို့ဟာမိမိကိုမိမိခုခံကာကွယ်နိုင်ရန်ဘာမှမရှိတဲ့ဂျားကလက်လုတ်တူမီတနက်များနဲ့စတင်ခဲ့ကြရပါလေရနိုင်သည်မြတန်တူတန်စာများစူးစောင်းပြီးလက်နက်အဖြစ်ဖန်တီးခဲ့ရပါလေစစ်တပ်ရဲ့နောက်ဆုံးပေါ်အော်တိုမက်တစ်တနက်များရုရှားရဲ့ဂျက်တိုက်လေယာဉ်များနဲ့ရင်ဆိုင်နေရတဲ့ဂျားက၎င်းတို့အားပြိုလဲလူမတဲ့အခြေအနေရောက်အောင်လုပ်နိုင်ခဲ့ကြပါလေ။ကိရရှိပြည်သူများဟာ၎င်းတို့ဆုံးရှုံးသွားတဲ့နေမင်းများကိုပြန်လည်သိမ့်ပိုင်နိုင်ရန်တံပြန်ထိုးစစ်ကိုဆင်နွှဲလာနေသလိုမြမပြည်သူများဟာလည်းစစ်အာဏာသိမ်းအဖွဲ့လူရဲသွားတဲ့မြေများကိုတလက်မမှမကြံပြန်လည်ရရှိရန်တိုက်ပွဲဝင်နေကြခြင်းလည်းဖြစ်ပါလေ။မြမတို့ရဲ့ရုန်းကန်မှုနဲ့ယူကရိန်းထို့သို့အနေထားရှိနေတော်လဲအလင်းအမြန်အောင်ပွဲခံနိုင်ရန်နိုင်ငံတကာရဲ့ထောက်ပံ့ကူညီဖို့လိုအပ်နေပါတယ်။ဤနေရာမှာမိမိတို့အခြေအနေအားယူကရိန်းနဲ့နှိုင်းယှဉ်၍မဖြစ်မှန်းလဲသိထားတော်လဲမိမိတို့ဟာဝတ္ထုပစ္စည်းပိုင်ဆိုင်ရာအကူအညီမှာမဆိုးသလောက်သောအကူအညီများသာရရှိခဲ့ပါတယ်။ယူကရိန်းကိုပေးတဲ့အကူအညီရဲ့တစ်ရာခိုင်နှုန်းများသာရရှိုံနဲ့လာအနေငယ်အတွင်းပြက်ပြက်သားသားအောင်ပွဲခံနိုင်တဲ့အထိအောင်မြင်မှုများရရှိအောင်ကြီးစွာသောအထောက်ကူများဖြစ်လာပေးလိမ့်မှာပါ။ယခုခါမှာအင်အားတစ်ဖက်သက်တာလွန်နေတဲ့ရန်သူကိုနှစ်ချီကြာအောင်တိုက်ခိုက်နေကြရပါလေ။လက်ရှိတော်လန်ရေးကြီးဟာမြမတမိုင်းမှာမကြုံဘူးလောက်အောင်ထူးခြားမှုရှိနေတဲ့အတွက်နိုင်ငံတကာရဲ့ထောက်ပံ့ပေးမှုရရှိသင့်ပါလေ။တိုင်းသားပေါင်းစုံရဲ့တူညီတဲ့ရည်ရွယ်ချက်ဒီမိုကရေစီပေါ်မယိမ်းမယံယုံကြည်မှုမိမိတို့ရည်တော်ပုံအတွက်တန်ဋိဌံချထားမှုများကြောင့်နိုင်ငံအတွင်းနှစ်ပေါင်း80နီးပါးကြာမြင့်လာနေတဲ့စစ်ပွဲကိုအဆုံးသတ်နိုင်ပြီးငြိမ်းချမ်းရေးဒီမိုကရေစီရေးနဲ့လွတ်လပ်မှုများသဲဆောင်ပေးနိုင်မဲ့နောက်ဆုံးအခွင့်အရေးကြီးလည်းဖြစ်ပါလေ။မိမိတို့အနေဖြင့်နိုင်ငံတော်မှအကူအညီများရသည်ဖြစ်စီမရသည်ဖြစ်စီဆီယနာရှင်စနစ်အားဖြိုလဲရေးမှာလုံးဝအုတ်တုံမယိမ်းမယိုင်သောစိတ်ဓာတ်ဖြင့်ပြပြသားသားတိုက်ပွဲဝင်သွားမိတာဖြစ်ပါတယ်တိုးတော်လဲနိုင်ငံကအကူအညီများဖြင့်မိမိတို့ရဲ့တိုက်ပွဲဝင်နေမှုကိုပံ့ပိုးပေးနိုင်ခဲ့မယ်ဆိုရင်တူတောင်းသောအချိန်အတိုင်းတာအတွင်းတေးကြပေါက်အောင်ပွဲခံနိုင်မိတာဖြစ်ပါတယ်ရင်းနဲ့တူဒေသအတွင်းနဲ့နိုင်ငံအတွက်ပါတည်ငြိမ်မှုများပြန်လည်ရရှိလာမှာဖြစ်တဲ့အပြင်ငြိမ်းချမ်းသောဖရွယ်ပြည်တော်စုကြီးအလင်းအမြန်ပေါ်ပေါက်လာရေးစီဥတီသွားမှာလဲဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်